plastic အမိုက်စုပြမှုရော့ကျစေဖို့မော်မီနယ်ရဖက်ဖွဲ့စည်းတွေကမော်ဒမန်မြို့ KS Hotel မှာတွဲဆောင်ဆွေးနွေးခဲ့ပြီးနီလန်းရှာဖွေခဲ့တယ်လို့မော်ဒမန်ပြည်နယ်ကွယ်စီမံချက်တာဝန်ရှိသူတို့ကပြောလိုက်ပါတယ်ကျွန်တော်တို့မွန်ပြည်နယ်မှာဒီအမိုက်ကောက်နေတဲ့အဖွဲ့စည်းတွေအများကြီးပဲဒါပေမဲ့ဒီမိုက်ကောက်နေတဲ့အဖွဲ့စည်းတွေကမဟုတ်တဖွဲ့နဲ့တဖွဲ့သူတို့ချိတ်ဆက်မှုတွေကတိတ်မရှိကြဘူးလေအဲ့တော့ဒီပွဲဆိုလို့ရှိရင်တော့အဲ့လူတွေကမဟုတ်ဘူးသူစူးစိနိုင်တဲ့နီးလင်းအခုကိုရှာပြီးတော့မှကျွန်တော်တို့ဘလို့သူတို့ကဘလို့လောက်ကြမလဲဆိုတာအဲ့ဒါကြောင့်ပြီးခဲ့တဲ့အီဘီလာ၄ရက်နေ့ကမော်ဒမားပင်နေကွေးစီမံချက်ကအလောက်ယုံဆွေးနွေးပွဲတရားပြောလုပ်ခဲ့ပါတယ်အဲ့ဒီဆွေးနွေးပွဲမှာအမိုက်စုပြမှုအသိပညာပေးအစီအစဉ်စုပြမိုက်တာတစီဝင်ငွေရမယ့်နီးလင်းတွေဆွေးနွေးခဲ့ကြပြီးအမိုက်မူဝါဒအားကောင်းလာစေဖို့အစိုးရဌာနတွေနဲ့ချိတ်ဆက်သွားမယ်လို့ဆိုပါတယ်ဆွေးနွေးပွဲတက်ရောက်ခဲ့တဲ့ကလင်းမော်လမြိုင်အဖွဲ့ကဒေတာခါတကူကလည်းအမိုက်ကိစ္စလှုပ်ရှားနေတဲ့အဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးပလတ်စတစ်အမိုက်ရှော့ချဖို့ပူးပေါင်းဆောင်ရွက်သွားမယ်လို့ဆိုပါတယ်ဒီဆွေးနွေးပွဲလေးဟာတကယ်ကိုတန်ဖိုးရှိတဲ့ဆွေးနွေးပွဲလေးပါကျွန်တော်တို့မသိတာလေးလည်းအများကြီးသိလာပါတယ်ကျွန်တော်တို့လည်းအများကြီးထပ်သင့်ရအောင်ပဲအပိုင်းနေရှိတဲ့အတွက်ကြောင့်မလို့ဒီအဖွဲ့တွေနဲ့ကျွန်တော်ကတော့အမြဲတမ်းပူးပေါင်းမယ်အမြဲတမ်းလက်ချင်းချိတ်မယ်အမြဲတမ်းကွန်ရက်လုပ်ပြီးတော့ကျွန်တော်တို့ကတော့ချစ်ဆက်လုပ်ဖို့ပဲရှိပါတယ်ချစ်ဆက်တဲ့လုပ်အောင်မယ်အောင်မြင်အောင်လည်းလုပ်မယ်လို့ကျွန်တော်တို့ရည်ရွယ်ထားပါတယ်မုံပြင်းနယ်မှာပလတ်စတစ်အမိုက်ရှော့ချဖို့အရာဖွဲ့ဖွဲ့စည်းတီတီတွေကအမိုက်ကောက်တာတွေပုံမုံလောက်ဆောင်လာတာကိုတွေ့ရပါတယ်ဒီထဲမှာမော်လမြိုင်တပ်တော်ကចောင်းသားចောင်းသူတွေလည်းပူးပေါင်းပါဝင်ခဲ့ပါတယ်အဲညီမလို့ဆိုရင်ဆိုအပါဆီယိုလော်ဂျီမီဂျာဆိုအပတ်စင်တောက်ကြနေတိုင်းပေါ့ဟိုចောင်းတိုင်းစုပြီးတော့အမိုက်កောက်ကြတော့ပေါ့เนาะအဲ့တော့ចောင်းတပတ်ចောင်းកောက်ရှင်နောက်ပြီးတော့အေးညီမတို့တန်းနေတင်နေပွိုင်းပြီးကလည်းဟိုဘာလဲဒီចောင်းဒီနေ့တော့မှာဆိုရင်အမြဲအဗာရမန်တယ်ကွန်ဆာဗေးရှင်းကလပ်ဆိုပြီးဖွင့်လာရှိတယ်ပေါ့เนาะအဲ့ဒီမှာဟိုဘာလဲအဗာရမန်တယ်နဲ့ပတ်သက်တဲ့အကြောင်းတင်ပြီးတော့အဲ့ခါကျရင်အဲ့ဒါပြီးနောက်အမိုက်កောက်နဲ့ပတ်သက်ပြီးဒီဘောင်းကျင်းနဲ့ပတ်သက်တဲ့ project လုပ်ဖြစ်တော့ဟုတ်ပါတော့မောက်တမပင်လေကွေးစီမံချက်ဟာပလတ်စတစ်အမိုက်စုပြမှုရောကြဖို့အတွက်ဟုတ်တယ်တဲခိုခန့်ကတာဝန်ရှိသူတွေအမိုက်လှုပ်ရှားမှုဆောင်ရွက်နေတဲ့အဖွဲ့အစည်းတွေ INGO အဖွဲ့အစည်းတွေအစိုးရအဖွဲ့တွေနဲ့တွဲဆုံဆွေးနွေးသွားဖို့ရှိတယ်လို့သိရပါတယ်